မင်းရဆိုပြီးတော့အဲ့လို sexy ဖြစ်ပြီးတော့ဝတ်လိုက်အဲချိလိုက်တာနဲ့ထင်းကနေဖြစ်မဲ့ပုံစံမျိုးလေးဝတ်ပေးပါဆိုအမဲပဲကြိုက်တယ်သနာလေးဟာအမဲကိုပဲဝတ်ဖြစ်တာများပါတယ်ဆောက်ဆောက်အမဲကြောင့်လည်းနည်းနည်းများများရွေးရာကြည့်ကြတယ်တော့အမဲကြောင့်ကိုကြောက်တယ်မသိဘူးသူများကြိုက်ကြိုက်ကြိုက်ကိုကြိုက်ဖို့ရေးကြည့်ရဲ့ဒါကအမဲနဲ့ဆိုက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 ိုအဲ့လိုမျိုးလည်းမဟုတ်ပါဘူးအမဲကိုကြိုက်ကိုကြိုက်တာကော်ဖီနဲ့ရှိရမရှိရနဲ့မဆိုင်ဘူးနော်နိုင်ငံခြား model တွေ fashion model တွေပြီးလို့ရှင်နိုင်ငံခြား celebrity တို့တို့ပွဲတိုက်မလို့ဝတ်လဲပေါ့သူတို့တွေရောလည်းတော့လေးလာအကဲခတ်ကြည့်ရပါတော့ဒါပေမဲ့လည်းသူတို့လို live ဖို့တော့မလို့ပေါ့ကို theme နဲ့ကို style နဲ့ကိုပွဲထွက်နေဖို့အရေးကြီးရယ်ပေါ့နော်အဲ့ဒီဟာလေးတခုတော့ကြည့်ပါတယ်ဟုတ်စဉ်းစားတော့ set light ကြောင်းလို့ဆိုတော့ plan လေးပေါ့မရှိပါဘူးမရှိပါအဆင်ပြေပြေသလို